အလုံးမဲမင်္ဂလာပါရှင်အခုတခါဖပြပေးချင်တဲ့ဝတ္ထုကတော့ဆရာကြီးရွှေဥတော်ရေးသားတဲ့စုံထောက်ဥဆန်ရှောင်းနဲ့ခြေကျိုးငကြိုင်ဝတ္ထုပဲဖြစ်ပါတယ်အလုံးလည်းကျန်နေတတ်မယ်လို့မျှော်လင့်မိပါတယ်အလုံးကိုကျေးဇူးတင်ပါတယ်ရှင်တညတနိုင်ကျွန်တော်ဒီဥဆန်ရှောင်းမရှိခိုက်တွင်မဂ္ဂဇင်းတအုပ်နဲ့အပြင်းဖြင့်၍ညဆက်တနာရီခွဲသည်နဲ့စာအုပ်ကိုပိတ်ကအဲ့ရသောဝင်းတော်မီအပြုတွင်အိမ်ရှိ၌မြေထားတစီရက်၍လေကားမှတစုံတယောက်တက်လာသောခြေတံကိုကြားလေခြေတံမှာဥဆန်ချား၏ခြေတံမဟုတ်သည်နှင့်ကျွန်တို့အခန်းတို့မဟုတ်ပေတခြားအဘောထက်သို့တက်သွားပါစေဟုဆုတောင်းမိစဉ်တကားခေါက်တံကိုကြားသဖြင့်ထ၍ဖွင့်ပေးရလေ၏အခန်းတွင်သို့ဝင်လာသူမှာစီနိုဘာမာကုမ္ပဏီမှငွေစည်းရင်းကင်စရေးကြီးကိုဘတန်မြင့်ဤဇနီးစိုးစိုးဖြစ်၍နှလုံးမသားမရသောမျက်နှာဖြင့်ကလထိုင်ဖို့တွင်ပြည့်လေးထိုင်ကထိုင်ချလိုက်လေ၏သူတို့လင်မယားမှာကျွန်တို့နှင့်တမျိုးဒေသဖြစ်ကြသည့်အလျောက်ရံဖန်ရံခါကျွန်တို့ထံကိုအလေအပက်ရောက်တက်ကြလေရာထိုညတွင်ကစိုးစိုးဤမျက်နှာကိုမြင်ရခြင်းအဖြစ်အလေတက်တက်လာရောက်ခြင်းမဟုတ်ကြောင်းသိရှိနိုင်ပေ၏ကျွန်တော်ကမေးမြန်းသဖြင့်ပြောပြသည်မှာသူ၏ခင်ပွားကိုဘာမြင့်ဘာတန်းမြင့်သည်လွန်ခဲ့သောစနေနေ့ညကလေးကအိမ်မှထွက်သွားရာယခုညတိုင်အောင်ပြန်မရောက်လာသေးကြောင်းတင်းနှင်းလာလေးနှင့်အင်္ဂါနေ့များမှာခရစ်စမတ်ပွဲအတွက်တိုက်ပိတ်ထားသောလဲနှက်ဖြတ်ဗုဒ္ဓဟူးနေ့၌တိုက်ဖွင့်မည်ဖြစ်၍ပြန်မလာခဲ့လျင်အလုပ်ပြုတ်ဖို့ရှိကြောင်းကိုယ်ဘာသာမြင့်မှာဘိန်းရှူတတ်သူဖြစ်၍ချင်းမြတိုင်ကန္နာလန်ရှိဘိန်းကန်းတခန်းတွင်ရှိသည့်မည်ထင်ကြောင်းသူဖြစ်၍ကျေးဇူးပြုပြီးတွဲအောင်ရှာဖွေ၍အိမ်သို့လိုက်ပို့ပေးပါကြောင်းနှင့်တောင်းပန်ပြောဆိုလေ၏ကိုဘာသာမြင့်မှာကျွန်တော်နဲ့စတင်တိကျွမ်းကလေးကဘိန်းကိုမဆိုထားပြီးအရဲ့ပြင်းမှနေစဉ်တောက်သည့်အထေကလူမျိုးမဟုတ်ရှင်တနေ့တစ်နေ့တငယ်ချင်း၃ယောက်စု၍အင်္ဂလိပ်စာရေးဆရာကြီးများအကြောင်းနှီးနှိုးကြစဉ်ဒီကွင်စီအမည်ရှိအင်္ဂလိပ်စာရေးဆရာဘိန်းစားကြီးအကြောင်းစကားဆက်မိ၍ပြောကြရင်ဘိန်းရှူတဲ့အကြောင်းရောက်တော်ကြ၍တယောက်ကဘိန်းဆိုသည်မှာအလွန်တရာဆွဲတတ်ကြောင်းမိများပင်စိုက်ခိုင်းလှပါသည်မိမိစိတ်ကိုနိုင်လှပါသည်ဆိုသည်ရက်ပေါင်း20မှခက်မှန်မှန်ရှူမိလျက်မိသည့်လူစားမျိုးမှမခံနိုင်ပေမောက်ရှဘိန်းဆွဲရမည်ဖြစ်ကြောင်းပြောဆိုလေသည်ကိုဘသားမြင့်မှာတကယ်စိုက်ခိုင်သောလူတယောက်မဟုတ်တော့လဲမိမိကိုယ်ကိုအလွန်စိုက်ခိုင်သည်ဟု၍မှတ်ထန်လေးရှိသူတယောက်ဖြစ်ရကမဆွဲရစေဟုပြောလျက်လုံတန်းစော်တန်းပြုလုပ်ဖို့ဟိုက်ဟန်ထုတ်နေလေ၏ထိုအခါအခြားသူများကဖြတ်ကြကုန်၏သို့တော်လဲကိုဘသားမြင့်ကကြောဝါလျက်ပဲရှိ၏သို့ဖြစ်၍ပထမစား၍ပြောသူကငွေငှားစီလောင်းရံအသိရှိကြောင်းနဲ့ပြောရာအလုံးကဖြဲ့ကြလျက်ပဲလောင်းကစားဖြစ်ကြလေသည်စီကံကတနေ့နေ့တနေ့လျက်လေးပွေတော်နေ့စဉ်မှန်မှန်ရက်ပေါင်း20ဘိန်းရှူရမည်21ရက်မြောက်သောနေ့မှစ၍ခုနှစ်ရက်အတွင်းတစ်ချိန်တစ်ခါမျှဘိန်းမရှူဘဲနေနိုင်ခဲ့လျက်ကိုဘသားမြေကနိုင်၍ငွေငှားစီရမည်အကယ်၍ထိုရက်အတွင်းရှူခဲ့မည်သောကိုဘသားမြေကရှုံ၍ငွေငှစေပေးရမည်ကိုဘသားမြင့်သည်ရက်ပေါင်း20ဘိန်းရှူပြီး21ရက်မြောက်သောနေ့မှစ၍ခုနှစ်ရက်တိုင်တိုင်ဘိန်းမရှူဘဲနေနိုင်သောကြောင့်လုံစောသောသောငွေငှစေကိုအနိုင်ရခဲ့သည်မှာမှန်၏တို့ရာတွင်ဘိန်း၏အရသာကိုတိတ်သွားခဲ့လေပြီရံပန်ရံခါအရက်မှုခဲ့သောကြောင့်လေကောင်းအပြင်းပြေသဘောနဲ့သောလေကောင်းစိတ်ညစ်ညူသောကြောင့်လေကောင်းဘိန်းကန်းတို့ဝင်မိရာလုံစောပြီးနောက်တနစ်ခတ်အတွင်းတသေးရှာရှာဘိန်းဆွဲသောသူအဖြစ်သို့ရောက်ရရှာလီတို့၏တည်တင်းတည်တေးကြသည်မှာကိုဘသားမြင့်နှင့်လုံစောထသောသူသည်ဆိုးဆိုးကိုအပြိုစင်ဘဝလေးကကိုဘသားမြင့်နှင့်ရှင်ပြိုင်လူပြိုလှည့်ခဲ့ဘူးရာဆိုးဆိုးကကိုဘသားမြင့်ဘက်ကိုပါသွားသည့်အလျောက်ရံညိုးထားပြီးလျင်ငွေငှားစေအချုံးခံ၍လုံစောခြင်းဖြစ်သည်ဟုဆို၏ထိုတဲ့တဲ့အတိုင်းဟောက်မှန်ခဲ့ပါလေရုံမှရှင်းအရာ၌အတော်ပဲညံသွားသူတရားဟုဆိုထိုက်ပါပေသည်ကျွန်တော်သည်အဝတ်အစားများလဲလေ၍စိုးစိုးနဲ့အတူ
အလုံးရက်ွက်ရှိရင်းတို့နေထိုင်ရာအိမ်တို့လိုက်လာပြီးလျင်စိုးစိုးကိုချထားခဲ့ပြီးမှမြင်းရထားနဲ့ကြိမတိုင်ဘက်ကိုဆက်လက်သွားရလေသည်ဆူရတီစင်းအနီတို့ရောက်တော့အခါမြင်းရထားကိုလှုပ်လိုက်ရဲ့တဲစီတစည်းခေါ်ပြီးလျင်ဘိန်ခန်းတို့မောင်းခိုင်းရလေသည်ကမ်းဘက်ကိုကြောခိုင်းလျက်ဆောက်ထားသောနှစ်ထပ်အိမ်ကြီးတို့ရောက်တော့အခါတဲစီသမားကရက်တက်၍ဒီအိမ်မက်ဆရာဟုပြသဖြင့်ကျွန်တော်သည်ကခပေးပြီးအိမ်ထဲသို့ဝင်သွားလေသည်ခါလာမြင့်သောစင်ကလေးပေါ်တွင်အပေါ်ထပ်ပြုလုပ်၍အထက်တစ်ထပ်အောက်တစ်ထပ်ဖြင့်တရုတ်စာများခင်းကကျွေကောင်းအုံများနှင့်ပြင်ဆင်ထားသောအခန်းကြီး၄ခန်းတွင်ညှစ်ုပ်ပေရည်သောတရုတ်များမြန်မာများကလားများစီတန်းကဘန်းရှူလျက်ရှိကြသည်ကျွန်တော်ကတော့အသည့်အတင့်ပြောင်ပြောင်လဲလဲဝစ်စားထားသောလူမျိုးဝင်လာခဲ့သည်ဖြစ်၍ဘိန်းရှူသောသူများသည်ရစ်မျိုးအရာရှိဖြစ်လေသလောဟုသောအကြည့်မျိုးဖြင့်ကျွန်တော်အားခေါင်းထောင်၍ကြည့်ကြကုန်၏တခုသောတောင်း၌စင်ကလေးတစ်ခုအောက်တွင်ဝါဖြတ်တရှက်ပေါ်၌ကြွေကောင်းအောင်နှင့်မိလျက်ရှိသောကိုဘသန်းမြင့်ကိုတွေ့ရလေသည်ကိုဘသန်းမြင့်သည်တယုတ်တယောက်ထိုးပင်းနေသောပြောင်းကိုတွန့်ဖီလျက်အလိုလေးပြကိုသိမ့်မောင်ကြီးပါကလားအိုက်ဆေးကိုသိမ့်မောင်ဘယ်နာရီလောက်ရှိပြီလဲဗျဟုမပွင့်ရှင်ပွင့်ရှင်မျက်လုံးများကိုပွင့်ရင်မေးလေသည်၁၇နာရီထိုးပြီဗျဒီနေ့ဘာနေ့လဲဗျအင်္ဂါနေ့လေဒီဇင်ဘာ25ရက်နေ့အင်္ဂါနေ့ဗျအလိုလေးဗျကျုပ်ကတနင်္ဂနွေနေ့မှတ်နေတာဟုတ်ပါတယ်လေတနင်္ဂနွေနေ့ပါခမရကလူတစ်ဖက်သားကိုထိတ်လက်အောင်ဘာကြလုံးနိုင်ရသလဲဗျမဟုတ်ဘူးဆရာရဲ့ဒီကနေ့အင်္ဂါနေ့ဗျမနေ့ကခမရတို့တိုက်ဖွင့်တော့မယ်စိုးစိုးလေးခမရကိုတမျိုးတည်းမျိုးနေချတဲ့ကိုကိုကိုမရှက်ဘူးလားကိုပန်းမြင့်တန်းရင်ခမရဟာကလွန်လန်းတယ်လွန်တာတော့မပြောနဲ့ဗျကြောက်လာမိတာခွေးပဲရှိတော့တယ်ဒီလောက်များကြာတယ်မထင်ဘူးဗျကြောက်ကလေး၃ကြောက်၄ကြောက်၅ကြောက်အဘယ်နှကြောက်မှကိုမမှန်မိပါဘူးအိုးစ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 ိုးလင်းစိုးမရတဖွားဖွားဆိုတာဖြစ်နေရှာပါပဲဒါထက်ကျွန်တော်ကိုထူပါအောင်ဗျာတစ်ဆိုင်လောက်လိုက်ပို့ပေးပါအောင်နော်ကိုသိမ့်ပါပို့ပါမယ်ပို့ပါမယ်လာလာဒါထက်ပတ်စံဘလောက်ကြတယ်လဲမေးလိုက်စမ်းပါအောင်ဗျာကျွန်တော်ကတော့ဟေးရွက်ပြုတ်ဖတ်လို့တကူလုံးပြုတ်ကုန်လို့ပြုတ်ဖက်နေပါပြီကြည့်လို့စမ်းပါအောင်ဗျာနေအောင်ကြောက်သွားမေးအောင်မယ်ကျွန်တော်ဒီပြောင်းကိုစီနဲ့ရှူလျက်ရှိတော့အထင်းနဲ့အောင်လူလေးတန်းတို့ဤဂျာမဖြတ်၍ဘင်းရောင်တို့တရုတ်ဤအခန်းကလေးတို့သွားတော့အခါအောက်တန်းတန်းတွင်တိုင်ကိုမီလီရဲ့ထိုင်နေသောအယံမြင့်မြင့်လူတယောက်ကိုကျော်လွန်မိသည့်နဲ့တပြိုင်နက်ခြေသလုံးကိုရုတ်တရက်ကောက်ရှိချင်းခံရပြီးနောက်ရှေ့လျှောက်သွားပြီးပြန်လှည့်ကြည့်လိုက်စမ်းဟုတီတိုပြိုတန်ကိုကြားလေသည်ထိုကဲ့သို့ပြောလိုက်သောအတန်မှာပြောင်းကိုလက်တစ်ဖက်တွင်ကိုင်လျက်တိုင်ကိုမိကငိုက်နေသောပိမ့်ပိမ့်ရှေးရှေးပရေများတွန့်လင်လျက်ရှိသည့်ရာဇတုပ္ပလအွေအဘိုးကြီးအိပစက်မှထွက်လာသည်ဟုကျွန်တော်ထင်မှတ်ရသည်တလန်းနှလန်းခန့်လှမ်းပြီးနောက်လှည့်၍ကြည့်လိုက်သောအခါကျွန်တော်မှာအံ့ဩလွန်လာသောကြောင့်လှုပ်ခနဲ့မအုံမိစေခြင်းကနှခမ်းကိုတင်းတင်းကိတ်ထားလိုက်ရသည်သည်အကြောင်းတော်ကယခင်ကအဖိုးကြီးအိပိမ့်ခွက်သို့ပါများသည်ဤဖြိုးဖောင်းပွားလာယုံမကတွန့်လိဖြောခွေနေသောအသားရည်များသည်လည်းတင်းမှရှုံးမွေးလာပြီးလျင်အဘိုးကြီးစင်စစ်ကဥဇံရှာဖြစ်လာသည်ကိုတွေ့မြင်ရသောကြောင့်ဖြစ်ပေသည်ဥဇံရှာခမရဒီမှာဘာလုပ်နေရလဲတို့တို့ဆရာရဲ့တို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 ့ကျုပ်နားကောင်းပါလေခမရလူကိုမြ мян လှုပ်လိုက်စမ်းခမရနဲ့တိုင်ပင်ဆရာလေးရှိလို့ပါကျွန်တော်ဒီကိုဘာသံမြင့်အတွက်ကြားတဲ့သောငွေကိုတရုတ်ထံပေးချေပြီးနောက်ကိုဘာသံမြင့်နဲ့အတူဘင်ခံမှထွက်လာခဲ့၍မြင်းတစည်းပေါ်သို့တက်၍ရင်းအားလှုပ်တင်လိုက်ပြီးလျင်အပြင်မှစောင့်ဆိုင်နေလေသည်၅မိနစ်ခန့်ကြာသောအခါလူအိုကြီးတယောက်ဘင်ခံတင်မှကုန်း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 နဲ့ထွက်လာ၍ကျွန်တော်နဲ့အတူတလန်းနှလန်းမြောက်ကျော်လွန်သည့်တိုင်ထိုနည်းအတိုင်းလျှောက်လာပြီးမှခေါကိုဆက်တန်း၍ခါတိုင်းဥဆန်ချာ၏အသွင်အတိုင်းပြောင်းလဲလိုက်ပြီးလျင်အောပါတရရီမိုးနေလေသည်ဘဲနဲ့လေကိုသိမ့်မကျုပ်ကိုတိုက်တိုက်ပုံဘိန်းဆွေးနေပြီလို့များမထင်လိုက်မိဘူးလား
ဒီလိုတော့မထင်ပါဘူးလို့ပဲမဲ့ဒီနေရာမှာတွေ့ရတာတိတ်အံ့ဩတာပဲကျောက်ကလေးခမည်းအံ့ဩတယ်လို့ပဲအံ့ဩနေတာကျွန်တော်ကမိတ်ဆွေတယောက်တွေ့ရအောင်လာရှာတာကိုဗျကျောက်ကလေးရန်သူတစ်ထောင်တွေ့ရအောင်လာရှာတာပဲဘယ်လိုရန်သူလဲဗျကျောက်အလုတ်ကရာဇဝဲကောင်ဆိုရင်ရန်သူပေါ့ဗျကျောက်စုံထောင်းနေတဲ့အမုန်းကလေးနဲ့ပတ်သက်ပြီးသဲလွန်စားကလေးများရမလားလို့စနစ်နာကြည့်တာပဲကျောက်မန်းတည့်ရဲ့အရှင်လက်လက်မြေတူးပြမဲ့၃-၄ရောင်လောက်ရှိတယ်အမုန်းကလေးတစ်ခုလက်တုံးကကျောက်လို့လိုက်တာထောင်းထဲမှာအတော်နစ်သွားလေတော့ဘိန်ခန်းကဂျဘိုးတွေကကျောက်ကိုတွေ့ရတင်းဆိုင်ဓာမဆိုင်လို့ပဲကြိမ်ဝါထားတဲ့ဗျဒါကြောင့်ရုပ်ဖြတ်ပြီးမှဝင်ရတယ်ပြောတိုင်းလုံးနိုင်ရင်ခက်ကုန်ရောပေါ့ဗျာ။အိုးကိုသိမ့်မောင်ကကြည့်မြင်တိုင်းဘိန်ကန်အကြောင်းမသိသေးပဲကို။ဒီဘိန်ကန်နောက်ကရေထည့်ပြစ်ချလို့ပုံမပေါ်လာတဲ့အလောင်းပေါင်းဘယ်နှလုံးရှိပြီမှတ်တယ်လဲ။တလုံးကိုငွေတရာရရင်ကျုပ်တို့တထေးကြီးတွေဖြစ်နေပြီ။ကျွန်တော်ဒီပြောရင်းဆိုရင်ကန်နာလန်ရှောက်လာကန်နာလန်ကိုရှောက်လာကြ၍ဥဆန်ရှားကလည်းလက်ညှိုးတရှောင်းကိုခွေပြီးလေချွန်လိုက်သည်တွင်ပြန်ရလေချွန်တန်တစ်ချက်ကိုကြားရပြီးနောက်တက္ကစီတစ်စီးသည်ကျွန်တို့ရှေ့သို့ရောက်လာလေသည်ကောဘော်သို့တက်ကြပြီးနောက်ကျုပ်တို့ဒီကနေ့ခုနှစ်မိုင်ခြံထင်းမှာအိတ်ကြရလိမ့်မည်ဗျဘသူခြံလဲဗျကိုဘားလာတဲ့ရဲ့ခြံလေသူ့အမှုကိုကျုပ်ဆုံးထောင်းနေရတယ်ဗျလင်းစမ်းပါအောင်ဗျကြားစမ်းမရစေအောင်ဒီလိုဗျလုံခဲ့တဲ့၄-၅နှစ်လောက်ကပစံတတော်ရှိပုံရတဲ့ကိုဘားလာသိန်းဆိုတဲ့လူတရားဟာခုနှစ်မိုင်မှာရှံကြီးတစ်ချံဝဲအိမ်ကြီးတလုံးတသက်ရဲဆောက်ပြီးအစေခံ၃-၄ရောက်နဲ့တော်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 နာနေထိုင်နေဗျလွန်ခဲ့တဲ့၅နှစ်လောက်တုန်းကဂျိုးကုံကပင်စင်အငိမ့်ဆောင်ဝင်ထောက်သမီးတယောက်နဲ့အကြောင်းပါပြီးတတရသမီးတယောက်ရခဲ့တယ်သူ့အလောက်ကင်ကတော့အသက်အာမခံကုမ္ပဏီကိုစလေတဲ့မနေ့တိုင်းရန်ကုန်ကိုမိရထားနဲ့သွားပြီးညနေတိုင်းမိရထားနဲ့ပြန်တတ်တယ်။အရွယ်က30ကျော်လူပုံကတနာကမစကားပြောကောင်းအပေါင်းသင်းဆန်းသားသမီးကိုလေသားမယသားသမီးကိုလေအင်မတန်ဂရုစိုက်တဲ့အစအသောအစကလည်းမရှိတည်တည်တန့်တန့်နေထိုင်ပြီးလူချစ်လူခင်လေးတော်တော်ပေါများတဲ့ကျွေးမီဆိုလည်းမရှိနာမီနဲ့အရိယဘန်တိုင်းမှာငွေ1000ကျော်ရှိနေတဲ့အတွက်ငွေရည်ကြေးလေးကြက်တေးရည်လို့တွေးပူစရာမရှိဘူးဗျ။အင်းဆိုပါဦးဗျ။ဒါနဲ့လွန်ခဲ့တဲ့တနင်္လာနေ့ကခါတိုင်းထက်ခက်ဆိုးဆိုးအင်္ဂါထွက်ပြီးမထွက်ခင်ကလေအရေးကြီးတဲ့ကိစ္စတစ်ခုနှစ်ခုရှိရဲ့လို့သူ့မိမကိုပြောတော့တဲ့ပြီးတော့သူ့တော့ကလေးကစားဖို့တန်ပတ်မော်တော်ကားလေးတစ်ခုဝယ်ခဲ့မယ်လို့ပြောတော့သေးတဲ့ကိုဘားလာတိန်ထွက်သွားပြီးနောက်သူ့မိမမခင်တင်ကသူ့မိမများနေတဲ့ကျောကုံသွားလေတော့မန္တလေးမြို့အတို့တယောက်စီကကျင်းတန်းတဆောင်ရတဲ့တဲ့။ဘာကျင်းတန်းလဲဆိုတော့မခင်တဲမှာထားတဲ့မန္တလေးပစ္စည်းများကိုတစ်တာနဲ့ရိုက်ပြီးကြည့်မြင်တိုင်းကန္နာလန်ကပွဲစားတယောက်လဲတော့လူဂျုံနဲ့ပို့လိုက်ပြီဆိုတဲ့အကြောင်းထိုပွဲစားစီသွားယူဖို့အကြောင်းအိမ်နံပါတ်နဲ့တကွာရိုက်ကြလိုက်တဲ့။ဒါနဲ့မခင်တဲကအဲ့ဒီတင်းနာနေမှာကျောကုံကကြည့်မြင်တိုင်းကိုမိရထားနဲ့လိုက်လာတာကန္နာလန်ကပစ္စည်းကိုတွားယူပြီးတော့လန်ရှားနဲ့ခွနမိုင်ကိုပြန်ခဲ့တဲ့နားလေရဲ့လားနားလေပါဗျာဒါနဲ့ကန္နာလန်တစ်လျှောက်လန်ရှားစီးပြီးလာခဲ့တော့နှစ်ထပ်အိမ်တိုင်းအပေါ်ထပ်ကိုမိုးကြည့်လိုက်တော့သူ့ယောက်ျားကိုဘားလာသိမ်းမျက်နှာကိုပဒင်းပေါက်ကကွက်ခနဲမြင်လိုက်ရပြီးတယောက်ယောက်ကနောက်ကနေပြီးဆွဲရှားတယ်လို့ဖြုံးစုကွေပြောက်သွားရတဲ့ဗျာကိုဘားလာသိန်းရဲ့မျက်နှာကလေကြောက်အောင်လန့်အောင်ကြီးနေတယ်လို့စိတ်မှာထင်ရတဲ့ဟိုမနေ့မနေ့ကကိုဘားလာသိန်းဟာတကလတ်နဲ့အင်းကြီးခေါင်းပေါင်းနဲ့အင်္ဂါထွက်သွားတော့လေသူမြင်လိုက်ရတဲ့အခါတုန်းကတော့စွကျင်အင်းကြီးကလေးနဲ့ခေါင်းပေါင်းလေးမပါဘူးတဲ့ဆိုပါဦးဗျမခင်တဲ့စိတ်မှာသူ့ယောက်ျားဟာရန်သူတမျိုးတမျိုးလက်တွင်ကြာနေပြီလို့မှတ်ထင်ပြီးလန်ရှော့ကိုရက်အိမ်ဘောကိုအတင်းတက်တာကိုဗျကျုပ်တို့ခုနကထွက်လာခဲ့တဲ့ဘိန်ခန်းကိုပဲဗျအောက်ထက်ကဘိန်ခန်းအပေါ်ထက်ကထောင်ခဲနေတဲ့ဒါနဲ့မခင်တဲ့ကအပေါ်ထက်ကိုတက်မယ်လို့တော့တရုတ်တွေကလှေကားရင်ကနေပြီးအတင်းတားဆီးတဲ့
ကျန်ရကျက်ပြီးနေတော့ကံအားလို့ဆိုတာဌာနအုပ်နဲ့ပလိုက်နှစ်ယောက်အခန့်အတန်ပါလာရောမခင်တဲ့ကဌာနအုပ်ကိုအကျိုးအကြောင်းပြောပြလို့ပလိုက်ရောမခင်တဲ့မှာအိမ်ပေါ်တော့တက်ချာကြပြီမဲ့ဘာမှမတွေ့ဘူးတဲ့နောက်ဖေးကနောက်ဖေးကမှာရှေကျိုးတဲ့တောင်းစားတယောက်ပဲတွေ့တဲ့တဲ့ဒါနဲ့အခုရှက်ရှင်ဘယ်ပြောင်းနိုင်စရာရှိပါမလဲလို့တွေးရခက်နေပြီ စင်းစားနေတော့မှာပဲစပွဲကလေးပေါ်မှာစက်ခုတက်တာကလေးတလုံးကိုမခင်တဲ့တွေ့လို့ဖွင့်ကြည့်လိုက်တော့ခလေးကစားစရာမော်တော်ကားကလေးတဲ့ဗျာဒီတော့သေးကြပြီကိုပါလာသိန်းကိုမြင်လိုက်တာအမှန်ပဲလို့သူယူဆပြီးတသေးရှာရှာလိုက်ကြည့်ကြပြန်တော့နောက်ဖေးပတင်းပေါက်မှာတွေးဆက်တွေကျမ်းပေါ်မှာတွေးဆက်တွေတွေ့လို့တဲ့ဗျပြီးတော့လိုက်ကတခုရဲ့နောက်မှာကိုပါလာသိန်းရဲ့ နောက်ပိုက်ဖနက်ရဲ့ခြေအိပ်ရဲ့ပဝါရဲ့ချင်းရဲ့အဝတ်အစားတွေအလုံးကိုထည့်ထားတာတွေ့ပါတော့တဲ့ဗျလူကိုမတွေ့ရဘဲနဲ့အဝတ်အစားတွေချီတွေ့ရတော့ဘိန်းကန်းဟာလည်းမြစ်ဖက်ကိုကြိုးခိုင်းပြီးဆောက်ထားတဲ့အိမ်လေးဖြစ်နေတော့နောက်ဖေးပတင်းပေါက်ကနေပြီးကိုပါလာသိန်းကိုရေထဲပြစ်ချလိုက်ပြီလို့တွေးစရာပဲရှိတော့တာကိုဗျဟုတ်မှာပါပဲရက်ဆက်တဲ့လူစုပဲဗျကဲ ဒီအိမ်အတွင်းကမသင်္ကားစရာကောင်းတဲ့လူတွေအကြောင်းပြောပြအောင်မယ်ဘိန်းခန်းရှင်ထောင်ကဲကတရုတ်ထဲမှာအတော်နာမည်ကြီးတဲ့လူဗျထောင်၄ငါးခါကြာဘူးတဲ့သို့တော့မခင်တဲ့ရဲ့စကားအရအိမ်တဲကိုလူဝင်သွားသွားချင်းထောင်ကဲကိုလှေကားရင်းမှာတွေ့ရတယ်တဲ့ဒီတော့ကိုပါသိန်းကိုဖြောက်ဖြက်တဲ့လူစုထဲမှာသူမပါနိုင်ပေဘူးအလိုတူအလိုပါလောက်သာဖြစ်နိုင်တာတဲ့ သူ့ကိုစစ်သူ့ကိုစစ်ကြည့်တော့လေကိုပါလာသိန်းဆိုတာမသိရပါဘူးတဲ့သူ့အဝတ်တွေဘယ်နည်းနဲ့ရောက်နေတယ်လဲဆိုတာလဲသူမပြောနိုင်ဘူးတဲ့အစစအရာရာမှာလုံလုံကြီးဘူးကွေတဲ့အထေကကိုပြကွေလေးမေလေဒါတော့ကဲချေကျိုးတဲ့တောင်းစားအကြောင်းပြောရအောင်မယ်သူ့နာမည်အရင်ကဘာကြိုင်းတဲ့တို့တော့သူ့ကိုငကြိုင်ကျိုးလို့ခေါ်ကြတယ်ရွှေတကုံဖျားရောက်ခဲ့တဲ့လူတိုင်း မျိုးပဲဆောင်းတန်းမှာသူ့ကိုမြင်ဘူးကြပါလိမ့်မယ်မျက်နာမှာနဖူးကစပြီးမေးစေးရောက်ကိုရောတောင်းဖြက်အမာရွက်ကြီးနဲ့အောက်နှခမ်းကအောက်ကိုတွဲအထက်နှခမ်းကအထက်ကိုလန်နေတာလေအမြဲသွားဖြဲတယ်လို့ဖြစ်နေတာပေါ့တိတ်ပြီးအမြင်ဆိုးတာလို့ပဲမဲ့လူကအာသွဲရှာသွဲနဲ့အချက်ကြောင့်ရည်စရာမိုးစရာပြောတတ်လေတော့ပေးချင်ကန့်ချင်တဲ့လူအင်မတန်များတဲ့ဗျသူ့ချင်းမှာခင်းထားတဲ့ အဝိတ်ကလေးပေါ်မှာမူးစစ်မက်ဆေ့ဒီဖွေးနေတာကြောက်ခဏခဏမြင်ဘူးတယ်စပင်ကလည်းหนีလိုက်တာတွတ်လို့ပြောင်းဖူးမွေးအသားကလည်းမှင်တော့ထားသလားအောင်မရတယ်နဲလိုက်တာပြောင်းလို့အယောင်တစ်ဖိုက်ဖိုက်တောင်လက်နေတာပဲအိုးသိပြီဗျအလေးပြစ်စရံကတက်သားတံတားပေါ်မှာထိုင်ထိုင်တောင်းနေတဲ့လူဟာမလားအစ်စ်ပဲဗျဒီကမော်တော်ကားကလေးကိုမခင်တဲ့တွေ့သွားတော့ သူ့မှာမနေတဲ့မထိုင်တဲ့ခရောင်ချောက်ချာဖြစ်လို့တယ်ဘင်းနီးနဲ့မဆိုဘင်းခန့်အဖို့ထက်ကနောက်ဖေးခန့်မှာဟိုခါကသူနေလေတော့ကိုပါလာသိရဲ့အကြောင်းကိုအေကံမောရှာသူသိမယ်မဟုတ်လားဗျသိရမှာပေါ့ဒါထက်ဘင်းနီးနဲ့ဒီနေရာကိုရောက်နေတဲ့လေသူကဒီအခန်းမှာတလ၅ကြက်ပြီပြီနေရတဲ့ဗျသူသိလို့ရှိရင်လေသိလောက်မှာပါသူကိုယ်တိုင်က မဆွမ်းမတန်ဆိုတော့လူတရားဖြောက်ဖြက်ဖို့ခင်းရင်လိုက်မယ်ထင်ပါရဲ့သူမဆွမ်းမတန်တာကခြေထို့ကျော်လမ်းလျှောက်တာထို့ကျော်လောက်ပဲရှိတာဗျလက်တွေပါတွေကသူ့လိုငါလိုမကဘူးတော်တော်ဗလကောင်းတဲ့ကောင်းဗျစိုးစမ်းပါဦးမခင်တက်မှာတော့သွေးဆက်တွေမြင်ကလေးကသူ့လည်းသွေးပဲဆိုပြီးမူးမေ့သွားလို့ပလိုက်များကမော်တော်ကားနဲ့တင်ပြီးအိမ်ကိုလိုက်ပို့ကြရောဆိုပါတော့ပလိုက်အရာရှိက ငကြိုင်ကျိုးကိုမတင်ခါမှုနဲ့ဖမ်းရောမဖမ်းမီသူ့လက်ထင်းမှာထုံးစံအတိုင်းရှာတော့ဘာမှမတွေ့ရဘူးတဲ့သူ့စွတ်ကြည်အင်ကြီးလက်မောင်းမှာသွေးဆက်တွေ့တော့သူ့လက်မှာဒါရှာတဲ့ဒဏ်ရာတစ်ခုပြပြီးဒီဒဏ်ရာကစွန့်ပေတဲ့အကြောင်းပြောတဲ့အပြင်ပဒင်းပေါင်းနဲ့ကြမ်းပြင်ပေါ်မှာတွေ့တဲ့သွေးဆက်တွေဟာလဲဒီဒဏ်ရာကသွေးဆက်တွေပါလို့သူကပြောတဲ့တဲ့သူကကိုပါလာသိန်းကိုလည်းမ
ဒါနဲ့ငကြိုင်ကိုဖမ်းပြီး
Tanao Kodoyo, Tanao Gado. Ye jade kama, a now pima, bamia, duo malay, mulinjane. Sanji ni di rabia. No, do it la. Guido, do it, a long hobu. Go bada than ye, a bo eighty eight to it, ma. Bari bari tindale, samia labia. Be holy malay. Jibby sandy, paulo, ya. The aima, basan. They are goosing of ya. The aima, naya quana set, don't ya. Do the debia. Dand of you, basan do jump. Angie lillo. Basan do jump, angie lillo, judge on ne ye be. A long gado, ye dem, your mother has she did. Dad and never own ya. Dibby, a word sad regardo. A kind of my do be. A long my angie the hoodie, willy in it. Bado on in the lab ya. Mande. Dole, Dillo the hood, Dribble she did. Majang Joga, Paladin along with Bishabina. Then learn some Majayaya. A worse than Dribble, Bishabo, Sagubola lame. Dido, Ejigo, she usa you be. Bishami Lodo, Bolo Jipo name my bot. Two cents are me lame. Dijoga, Tuma alway she did. Jibus and Dribble, I in a panic of Yagaya, Tontado. A dreamer, a song lonely at Luga, played with Lani be purely me. Did your Guluma, Kadaker in it? Mia mia, don't long tabby. Injigo, Bisha like her, she did, but like with Della Jalo. Debbie, a words that we go, Bisha bo, a shame me yada. Dugger ya, John, she told her like this, so you go. How damn yo, shall I love that a little bit? Madame Joga, a chalky young nebby. Dodo. Bie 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 bie, kan kai mama solo. Bada ku ma tu wo su si ziya ma shi bu bia. A yin ga bie che, shi bu ke de lu le ma ho bu. Jou do song zan che ka, ba lu le so do. Gu ba la ting ha, ben kan de ma ba lo ni de le. Ba pi to de le, a ku be ya to de le. Tu piao ni chen ne, nga chang jo ne, ba lu set de chen shi ma le. A yi a she de go, jou do a man di ya po, a ye ji de. Amuga shimalulu ne de do chou de amu be byo chano di khwana mai lwin shi do ko ba la tai chan do yauk ja le bi a shay ma 7 na yi khan shi le di ko ba la tai sani ba khin de di a ya ma win de bi chano do e ka tan ja di ne de pyai ne waranda do thwe ywe jo le di u san sha di ta si tama ko ngwe shin pe ywe lwet lai le e le ga ma tet mi di ne de pyai ne Living sat down the year she door, marking tenga. The ding on Baba's ashe. My babu, the ding sold of a baba nesse. A soul name of Babu. Doba de ye, Winjaba, Winjaba, the nail on the rope in Mandy Jayo bo. Go be go devil, ne jama teta bade, don't song jabba oh. Dihanga, the no may sweet, go they mount it, can all lose ya, a send that do look. A poya on Koga yade. Wanda Vadeshe. A light a tight. They can be Nitan Yabado. Jamama, Saibu Layada. They don't mood it a time, babe. The Noga, a yechi, a mijibo, my dog, a la kaya de Luzu de Gabe. The Noga, Doka, Shabo, Malu Babu. That it. Uzan Shah. Jamma, milk one the corner corn, Mizia le Shilo, maybe I say she. Mamma, be away by no. Say Shaba, Jamala, say kind of me, Baba. Della, Mula, Mapita Babu. Mamanda, a meshiba, Miba, Miba. Uzan shall say Tima, go bala the adashan, yet she did it look. Tima yelashe. Uzan shama, a jajani did lekanane, so silly as she did. Maman Biobashi, no? Maman Bioma, Pierre, Janodo, Mateno Bubia. Dapien, they be looting the la. How dare? Luta lo did it to Madala. How get? Beniga did it to Madale. The Nina nigger. Dapien Uzachaye, Throsiga, Disago, Ganejama balloon in a yana in Bamale, the silo shimbia zama ocean. Uzachadi, a loan don't lock her la do the alpidole. Tosaga was a doca. Galatima, knock on it tatine like.